ီနှက်ခမ်းမှုနဲ့နှုတ်တယ်ပြောတော့ဘယ်လိုပြောရမလဲအာဘယ်လိုပြောရမလဲအဓိကတော့မဟုတ်ရှိတော့ရှိပါတယ်ဟိုမညာပါဘူးဘာဖြစ်လို့ဒါကြီးကဖုံးလို့မရဘူးလေဒီနှစ်ဖူးတွေပါဆိုဒါအတက်နဲ့ဟိုဘယ်လိုပြောမလဲထွက်လာပြီအရေးချောင်းလေးတွေပေါ်လာပြီတဲ့အရေးချောင်းလေးတွေပေါ်လာပြီတိတာတင်းတင်းတင်းဒါကိုယ်ရုပ်ကိုမှန်နဲ့ပြန်ကြည့်နေတိနိုင်တယ်လေတိတာဘာမှမလို့အခုကိုဒီမှာဒီအသားကြီးဆိုရင်အခုဒီပြီးခဲ့ရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့တော်တော်မဲသွားတယ်အဟိုဟိုလည်းရောက်လည်းရောက်အမေရိကလည်းရောက်တော့အဲ့မှာဆမ်းမဖြစ်နေတော့တခါပြန်မဲသွားတယ်မလို့ဖြစ်ဘူးပြင်းလို့အဲ့မောအမေကတော့ပြောပါတယ်အမွေးကပါအားနဲ့ချက်လို့ပြောတယ်စေထိုးပြန်ပြီစေထိုးပြန်ပြီအဲ့တော့ဆယ်လီရက်ကစေထိုးတယ်အဒါတော့လူတယောက်နဲ့တယောက်မတူကြဘူးလေဟိုအကူရောကြတော့တဘာဝအတိုင်းဟိုပဲအကူရောစိတ်ဝင်စားတယ်တဘာဝဝယ်လက်ခံတယ်ဟိုတခြားအဲ့ထွေရူးကိုအဲ့လိုယောက်ျားလေးတယောက်နေနေတော့တိတ်ငယ်ငယ်ထွေရူးဘာမှတိတ်မလုပ်ဖြစ်ဘူးဒါပေမဲ့မျက်နှာမှာလိုအပ်ချက်တွေရှိလားဆိုရှိတယ်ကိုယ့်ကိုသိတယ်လူဆိုတော့ဘယ်တော့မှကျေနပ်တာမဟုတ်ဘူးလေကိုယ့်ရုပ်ကိုကြည့်ဟာဟာဒါလေးရှိကောင်းပါပဲဟာဒါလေးလုပ်လိုက်ရင်ကောင်းပါပဲဆိုတာဒါလူတိုင်းအမြဲဖြစ်တာဟုတ်တယ်မလားဘယ်သူမှဆိုမှန်ကြည့်ပြီးတော့ဟိုကိုယ့်ကိုဒါလိုပဲတွေးထင်ကြမှာပဲထောက်တော့တော့လုံနေတဲ့ခါကျတော့ကျွန်တော်ကြားတာတော့တခုလုံးပြီးမပြီးတော့ဘူးကြားတယ်မသိဘူးအဲ့ဒါတော့တတူးလိုပဲလို့လည်းကြားတယ်ဆိုတော့အကောကတော့အဲ့ဒါတော့မလုံချင်ဘူးမလုံဖြစ်ဘူးလုံဖြစ်ရင်တော့မှခဏဟိုညမမေးသွားသလိုပဲအကောသားလက်သီးနဲ့တင်ပဲဒါရွေ့ဆောင်းသွားနိုင်တယ်ဒါအဆင်မပြေနိုင်မကြလဲဘာမှလုံးလို့မရတော့ဘူးကြလဲဒီတိုင်းမကြလဲဒီတိုင်းပဲမကြဘူးဆိုလဲဒီတိုင်းပဲပေါ့နော်အခါကျအကောကဟိုမကြတဲ့အစိပ်ပဲပါလဲဆိုတော့အရန်ပင်ပန်းရင်လူက body weight တိတ်မကြအောင်မျက်နှာရင်ကြအဲ့ဒါဘောမကြဘူးတချို့ကမဟုတ်ဘူးအဲ့လိုကြတော့လိုချင်တယ်မဟုတ်ဘူးဘိုးတော့ကြအဲ့လိုကြတာတိတ်မလို့ကြအေးမဟုတ်အကိုကြတော့အခုမျက်နှာအရန်ကြလွယ်တယ်ပေါ့နော်အဲ့ဒါတော့မကြဘူး